อ่าดีมาก็ปั้นซี้บ่เนาะพญาย่อยปั้นกับบ่ဆိုပြီးတော့ปั้นซี้ဝယ်ထားတာ ဘာချမ်းတော့တယ်ရွှေကုန်းဖျားအရှိတ်ဘတ်မုတ်ရယ်အရှိတ်ဘတ်ဇောင်းနှန်းကနေပြီးတော့တက်လာခဲ့တာဖြစ်ပါတယ်ဒီဘက်မှာတော့ဓာတ်လေကားတွေဆက်လေကားတွေမရှိဘူးပေါ့เนาะဒီဘက်ကကြတော့ရိုးရိုးလေကားနေပဲတက်အောင်ပါလေ့ကျင့်ခန်းလုပ်ပြီးရဖြစ်သွားဆိုတော့အခုပန်းကဝယ်လာတာပေါ့เนาะဒီဟာကတစည်းကိုငားရကျက်ပေးရတယ်ပေါ့ဖျားပန်းကတ်မလို့ဝယ်လာတာဖြစ်တယ်ပကြီးချက်တွေပေါ့เนาะ ဒီရွှေတဂုံစေတီတော်ကြီးဟာဆိုရင်ညံတော်၃၂၆ပင်မြင့်မားတယ်ပေါ့เนาะပြီးတော့ချမ်းတို့အခုမြင်ရတဲ့အတိုင်းပဲရွှေတဂုံစေတီတော်တစုလုံးကိုအပြည့်ရွှေပြားတွေနဲ့ကပ်လှူထားတယ်ပေါ့เนาะဒါကခက်အဆက်ဆက်မင်းအဆက်ဆက်ဒါဟိုးလွန်ခဲ့တော့နှစ်ပေါင်း၂,၅၀၀ကျော်နေပြီခုချိန်ထိကပ်လှူထားခဲ့တာဖြစ်တယ်ဒီရွှေတဂံလေကတော့အလုံးဝအပြည့်ပဲပေါ့เนาะပြီးတော့ဒီရွှေတဂုံစေတီတော်ထဲမှာဆိ
ဒီရွှေတဂုံစေတီဟာဆိုရင်ဗုဒ္ဓတာဒနာတမိုင်းကျောင်းနဲ့ပတ်သက်ပြီးတော့ပထမဦးဆုံးသိထားတဲ့စီးတွေဖြစ်တဲ့ဒါအပြင်သူကဒီစစ်ပတ်ဆိုင်ရာတမိုင်းကျောင်းတွေအနေနဲ့အင်္ဂလိပ်မြန်မာစစ်ပွဲကာလတခြားလုံးမှာဒီနေရာကြီးကကုန်းမြင့်မြေပေါ်မှာရှိတဲ့အတွက်ကြောင့်မို့လို့ဒါဗြိတိသျှစစ်တပ်တွေရဲ့တပ်ဆွဲခြင်းကိုလည်းခံခဲ့ရတဲ့နေရာလည်းဖြစ်တယ်ပေါ့နော်။ ဒီလိုဖျားတွေမှာရေတက်ပတ်တဲ့အခါမှာတချို့ကကြတော့သူတို့ရဲ့အတက်နဲ့ရေအတွက်နဲ့ပေါ့နော်အဲ့လိုမျိုးရေတက်ပတ်တဲ့ကြတယ်တချို့ကကြတော့ဖျားတရားတန်ခါဆိုပြီးတော့ဒီရင်သာ၃ပါးကိုပဲဥထိပ်ထားပြီးတော့၃ချိန်ရေတက်ပတ်တာမျိုးရှိရပါတော့ချမ်းတော့လောလောဆယ်၃ချိန်ပဲရေတက်ပတ်လိုက်ပါပဲ။ ဒီအခုမြင်နေရတယ်လို့ပဲဇေဒီတော်ကတစုလုံးကိုအပြည့်ပေါ့နော်ရွှေပြားအစစ်သွင်းနဲ့ကတ်ထားတာဖြစ်တယ်ဆိုတော့ချက်အနီးကတစ်ချက်ပြပေးမယ်အဲ့လိုမျိုးပေါ့နော်သူကအဲ့လိုရွှေကိုအပြားလိုက်ကတ်ထားတာဖြစ်တယ်ဒါကဇေဒီတစုလုံးအပြည့်ပေါ့နော်မူလီတွေနဲ့စုပ်ထားတယ်အဲ့လိုမျိုးဒီနေ့ကတော့ရာတွေဥရောတော်တော်လေးကိုตายရတယ်ကောင်းကင်ကြည်တောင့်နေရပဲ အမေဆင်ကုမင်းခေါင်းလောင်းကဘယ်ဘက်မှာလဲမသိဘူးဟာရှင်ရောက်တော့မယ်လေဒီရာဟုတောင်နာလေးမှာပဲလေဟိုကချမ်းဆင်ကုမင်းခေါင်းလောင်းစီကိုသွားနေရပါတော့ဆောဒီတစားမော်နော် ဒီအခုမြားတဲ့စောင်းအဲ့တဲ့စောင်းထဲမှာဆင်ကုမင်းခေါင်းလောင်းရှိတယ်။ကျွန်တော်အဲ့ခေါင်းလောင်းကိုသွားကြည့်မှဖြစ်ပါတယ်။ဒီမှာစာရေးထားတယ်ပေါ့နော်ဆင်ကုမင်းခေါင်းလောင်းလေ
ကျွန်တော်အခုရောက်နေရနေရာကျတော့ဆင်ကိုမင်းခေါလောင်ရှိတယ်တစောင်းလေးကိုရောက်နေရပါတော့နော်ဒီဆင်ကိုမင်းခေါလောင်ကိုထောင်းခုနှစ်ရာခုနှစ်ဆယ်ကိုခုနှစ်တုန်းကဆင်ကိုမင်းကလှူဒန်းခဲ့တာလို့သိရတယ်ဒီခေါလောင်ကြီးဟာဆိုရင်ဈေးပိတ်တာချိန်ပါ1952ရေးထားတဲ့စာကြောင်းရဲ့မြန်မာစာနဲ့ရေးထားတဲ့စာကြောင်းရဲ့ဆန်းနှစ်ကျောင်းပါတယ်ခေါလောင်စာကိုတွေးနိုင်ပါတယ် ဒီတမိုင်းမှတ်တမ်းတွေအရဆိုရင်ပထမအင်္ဂလိပ်မြန်မာစစ်ပွဲကာလအတွင်း1826ခုနှစ်မှာဗြိတိသျှစစ်တပ်ကဒီခေါလောင်ကြီးကိုဆက်အောင်ကျင်းအထိမ်းအမှတ်အနေနဲ့အင်္ဂလန်နိုင်ငံကိုရေလန်းကနေတည်ဆောင်သွားဖို့လုပ်ခဲ့တယ်ပေါ့နော်ဒါပေမဲ့ဒီခေါလောင်ကြီးကရန်ကုန်မြစ်အတွင်းကိုကျတော့တဲ့အတွက်ကြောင့်မလို့မတည်သွားဖြစ်ခဲ့လိုက်ဘူးအဲ့လိုနဲ့1856ခုနှစ်ရောက်တဲ့အခါမှာမြန်မာလူမျို
ဒီကနေ့ကျွန်တော်တို့ကတော့ဒီအောက်ခြေဘက်ဘက်လေးကအဲ့လိုမျိုးပဲ့ယွံ့နေတာကိုတွေ့နိုင်ပါတယ်။ဒါကြတော့ခေါင်းလောင်းကြီးကိုဆယ်ယူစဉ်ကပျက်စီးထားတာလေးပေါ့နော်။ပြီးတော့ကျင်းကြီးတက်နေပြီးတော့သူအစင်းရောင်ကိုကြောင်းနေတာကိုလည်းတွေ့နိုင်တယ်ပေါ့။ ဆိုတော့ခေါင်းလောင်းကိုဟိုဟွာချိတ်ထားတယ်။ငကားရုပ်ခေါင်လား၊နရားရုပ်ခေါင်လား။အဲငကားရုပ်ထင်တယ်။အဲအဲရုပ်ကြီးတွေကဆိုတော့မှန်စီရွှေချထားတယ်ပေါ့နော်။ဟာကခေါင်း986ခုနှစ်မှာစင်ကူမင်းကနေပြီးတော့ဒီခေါင်းလောင်းကိုတွန်းလှုပ်စေခဲ့ကြောင်းတွန်းလှုပ်စေခဲ့တယ်ပေါ့နော်။ပြီးတော့ဒီမှာကခေါင်းလောင်းကြီးကိုလှူရွှေတကုံဖျားမှာလာရောက်ပြီးတော့လှူတန်းတဲ့အချိန်ဖြစ်တယ်။အဲစင်ကူမင်းကခေါ
Shin Sawpu bo no Bayin Ma yi Shin Sawpu lu dan khe de so de zedi ne phya ko twa pi lo phu ma phit par de di Bayin Ma yi Shin Sawpu ha so yin twa Hanawari Bayin Ma yi da ba phit de chan lo Myanmar naingan ye tamain chang ta shao long wo chi me so yin di Bayin Ma yi so lo na pa wa chan ti ye bo no cha bu de bo no shi khe bu de bo upa ma Baitano myo ko အောက်ချုပ်ခဲ့တဲ့ဗိတ္တနိုးပြီးပန်ထရာဘယင်မရဲ့ဟန်နာဝရီဘယင်မကြီးရှင်စောပူရဲ့ဆိုပြီးတော့နှစ်ပါးပဲရှိခဲ့ပူတယ်ပေါ့အခုအဲ့ဒီဟန်နာဝရီဘယင်မကြီးရှင်စောပူလှူဒန်းခဲ့တယ်ဆိုတော့ဒီရှင်စောပူဖျားနဲ့ဇေဒီကိုသွားပြီးတော့ဖူးမြောင်မှာဖြစ်ပါတယ်ဒါကြတော့ဇေဒီကအောက်ချင်မှာထုံးတင်ကန်ကတ်ထားပြီးအပေါ်မှာရွှေတင်ကန်ကတ်ထားတဲ့ဇေဒီ 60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 
好嘛，到夜店舞去的呀，哎呀，一日上，哎呀，个新手不撇啊，喏。对嘛，但我不要买新手不，就咱开始说的新手不撇啊。 我前样的那样咯，奥米啵喏，阿古好妈咪阿来好，这帮阿苗里片的阿瓜克里里，阿老奥米尼阿路考的，诶，你水果片好，拉比要铺家来做，也路里阿皮阿里把的铺比多来开在，的水果片也奥米尼阿嘛拉比咯，的那种食苦个多家来，苏当家来，阿路老的做，苏当米路用几多家来啵喏。 อืมอ่ะคุณเชนดีมามาลายพยาชโคนี่เราทานวิโรสาวเนี่ยวะเนาะตัวพยาชโคปีตัวไปส่วนเนาะเชนก็ธรรมเสดีเจ้าสาชีเนี่ยกูตัวเมื่อไอ้ที่ธรรมเสดีเจ้าสาก็จะรอธรรมเสดีเมย์ยึดทุกข์แค่เจ้าสาพิเดธรรมเสดีเมย์หาส่วนให้นาวรีพยามาอีเชนโซบุยธรรมพิเดวะเนาะให้นาวรีพยามาอีปีเรนเอามาที่นั่นสลับให้นาวรีที่นั่นกูสลับไปรอสู้สังเขปอะไรอ่ะคุณธรรมเสดีเจ้าสา ได้เชียร์เนี่ยเนาะยังในวันเนาะไอ้ธรรมเสรีเจ้าสาวก็เออเชียร์สาวผู้พิยาแต่ปัตมาต้องตัวแค่เลยหัวข้างล่างหมดซึ่งก็ไม่ข้างล่างไอ้อะไรต้องคุยตลอดอ่ะนี่นี่เลยไปไอ้คุณเนี่ยอะไรเจ้าสาวอยู่มั้งเนาะไอ้อะไรธรรมเสรีเจ้าสาวได้พิบาร์เลยที่เจ้าสาวได้พิบาร์ธรรมเสรีเจ้าสาวสุด
Biru masuk, yang awal leh lagi sunai mari le. เออคุณมีอะไรเจ้าสาวเรื่องอะไรทำไมเสรีเจ้าสาวลูกคนนี้ดีทำไมเสรีเจ้าสาวมาส่วนมอมยามาปาร์ตี้สูบีรอบาลสกัดตัวมิวเนี่ยเหตุทุกข์อะไรบ้างเนาะเออไอ้เจ้าสาวเรื่องทางเลี้ยงชิสังอาคุณเนี่ยดองอะทำไมเสรีเมงานเนี่ยบีรอเหตุทุกข์ใส่ทุกข์อะไรพี่เด้อเออไอ้ลูกจ้าเรามาส่วนดีเจ้าสาวลูกมาเปลี่ยวเปลี่ยวตัวบีรอมีจีเอามาเนี่ยเปลี่ยวเปลี่ยวกันเลยเด้อไอ้ลูกเนี่ยทางเชียร์ชิสังคุณเนี่ยมาที่ตัวเราเปลี
Shwedagon Pagoda, di piada thara bo no. Di chao sa ri bo su su bang tong che shi ba le. Ha, Shwedagon zeri do yi tap pe lai da. เส้นผู้တော့ခင်းနေရှားရှားမြင်ရလေးလုံးတော့မနေထိုင်တာအလှောက်နေအောင်ဒီမှာကျတော့ချင်းတဲ့ရုပ်ပေါ့ဆိုတော့အခုတွေ့တာကျတော့နှစ်ရုပ်တွေ့တယ်ဒီမှာကနှစ်ရုပ်တွေ့တယ်ဒီဘက်မှာချင်းတဲ့ရုပ်ချင်းတဲ့ရုပ်တွေ့တယ်နောက်ပြီးတော့ဒီဘက်မှာကနှစ်ကားရုပ်ဆိုတော့ဒီတိုင်းတစ်လုံးမှာအလားစင်ထားတဲ့ ဒီဘယ်ခေါ်မလဲဘီတုကပင်ဒီဇိုင်းလေးလည်းမတူးဘူးပေါ့เนาะတိုင်းတစ်လုံးနဲ့တစ်လုံးမှာဟိုမှာကျတော့တမင်ရုပ်ပေါ့เนาะတမင်ရုပ်လေးဟွာပန်းလက်ရောင်ရဲ့အရင်ဆောက်ပဲဒီမှာရုပ်ကဆိုးလားမသိဘူးတပင်နဲ့ဟိုဘက်မှာတမင်ဒီမှာကျတော့နွားလှဲ นาแห่เลยเอามากาฉันไต่ล่ะเนยาล่ะไม่ติเอาซ้อมมาတော့ဒါနှစ်ရုပ်ပေါ့เนาะဒါသူ့ရဲ့ဘဘူးလက်ရည်အဲရွှေကုန်းဖျားမှာချမ်းအခုလေးလာချင်တဲ့နေရာတွေအကုန်လုံးလေးလာပြီးသွားပြီဆိုတော့အခုအရှိတ်ဘတ်မုတ်ကိုသွားပြီးတော့ street food တွေသွားပြီးတော့စားမယ်ပေါ့เนาะအဲကျွန်တော်ချမ်းတဲ့သူအရှိတ်ဘတ်မုတ်သွားအောင်ဩတန်းတလုံးဒီပင်လေ ดันโลดีอะเป็นดันโลอัญโญกาหิ้นโจฉะตอกก้องเลยอะว่าดันโลดีเลยโซยิ้นถอนออกไปอะอเป็นไส้โลยาเลยอืมฉะโลเลยกูอาเชบ้าม้องตะซาวเนี่ยดัดเหล็กกาเนี่ยก็ซิ้นมาป่ะเนาะเอออะเสือโกเนี่ยอะซิ้นป๊อกๆพอเลยเนื้อโลเป็นเนื้อเลยที่ ลากงดีโอ้ล่ะเอามวยลงเดี๋ยวมันมาโชว์ๆเลย Feels